ဝက်3ထပ်သားကိုရေဆေးပြီးပြီဆိုရင်တတ်နိုင်တဲ့များရေမကြမ်းအောင်စစ်ပေးထားပါမယ်ကြက်သွန်နီကြက်သွန်ဖြူနနွေးမုံနဲ့အယောင်တင်မုံကိုရောပြီးတော့မှကြိတ်တာပဲဖြစ်ဖြစ်ထောင်းတာပဲဖြစ်ဖြစ်လုပ်ပေးထားပါမယ်ဖယုံဒီလေးကိုကတော့အခွန်မှာထက်ချက်မှာမို့ရေတီတီချက်ချဆေးပေးပါမယ်ပြီးပြီဆိုရင်တော့ပျော့လွယ်ကြည်လေတဲ့အတွက်အတုံးကြီးကြီးလေးပေးရင်ပိုပြီးအဆင်ပြေပါရဲ့ရှင်ပင်စင်ရွက်မရှိတာကြောင့်ပူစီနံလေးကိုပဲခက်ကြမ်းကြမ်းလေးပြီးထည့်ပေးပါမယ်ချက်မဲ့အိုးလေးထဲမှာဝက်သားစာချစ်ကန်ပေါဒါစီနဲ့ကြိတ်ထားတဲ့ကြက်သွန်လေးတွေကိုရောပြီးတော့မှတီတီချာချာနေပြီးမယ်ပြီးရင်တော့အရသာဝင်အောင်15မိနစ်ခန့်နဲ့ပေးထားပါမယ်ရှင်မီးပူချင်းချင်းပြေးလေးနဲ့လုံးဝကြော်ပြီးပါမယ်သားလေးကိုရေဆေးပြီးတဲ့နောက်ရေတန်းနိုင်တဲ့များမကြမ်းအောင်စစ်ပေးထားတဲ့ဆိုရင်လုံးဝကြော်တဲ့အခါမှာဒီလိုမျိုးချက်ချောက်လေးဖြစ်နေလို့ကြက်သွန်စိမ်းနဲ့မကြမ်းအောင်ကြော်ဖို့ပိုပြီးလွယ်ကူပါတယ်အသားရဲ့အပြင်ဘက်ကကြက်တဲ့အယောင်ပြောင်းပြီးကြက်သွန်စိမ်းနဲ့တွေလည်းပျောက်ပြီးဆိုရင်တော့ဒီနွေးလေးထည့်ချအိုးဖုံလေးဖုံပြီးတော့မှအလဲလက်မီလေးနဲ့တည်ပြီးထားပါမယ်ရှင်45မိနစ်ခန့်တည်ပြီးရင်ဒါမှမဟုတ်အသားလေးတွေအတော်လေးနူးပြီးဆိုရင်တော့ဖယုံဒီလေးတွေထည့်ရေနွေးလေးထပ်ထည့်အဖုံးလေးဖုံးပြီးတော့မှတည်ပြီးထားပါမယ်10မိနစ်လောက်ရှိပြီဆိုရင်တော့ဖယုံဒီလေးတွေအကျက်ညီအောင်လို့အနည်းငယ်မှုရောပေးပါမယ်ပြောနေပြီဖြစ်တဲ့ဖယုံဒီတွေမကြေတော့အောင်လို့တတိထားပြီးမှုပေးပါမယ်ရှင်နောက်ထပ်10မိနစ်ခန့်ထပ်တည်ပြီးရင်ဒါမှမဟုတ်ဖယုံဒီလေးတွေနူးပြီဆိုရင်တော့ပူစီနံလေးဖြန့်ထည့်အတားလေးရောနှောပေးပြီးဆိုရင်တော့အရသာရှိလာတဲ့ဝက်သားဖယုံကြီးချက်လေးမြုပ်တီစားထောင်းလေးနဲ့တွဲဖက်ပြီးတော့မှသုံးဆောင်ဖို့အတွက်တင်ဖြစ်ပါပြီရှင်မြုပ်တီ6လေးတွေကိုအလဲလက်မီလေးနဲ့လော်ပေးပါမယ်မွေးလဲမွေးလာပြီအယောင်တွေပြောင်းပြီးဖြစ်လာပြီဆိုရင်ထောင်းဖို့အသင့်ဖြစ်ပါပြီချင်းချင်းဆက်ဆက်ထောင်းလေးဆိုရင်တော့ကြက်သွန်ဖြူစားလော်ထားတဲ့ငရုတ်တီအချောက်တောင်းနဲ့တံမြာတီလေးတို့လိုအပ်ပါတယ်ကြက်သွန်ဖြူနဲ့စားလေးကိုဦးဆုံးထောင်းပါမယ်
စိတ်ဆက်ထောင်လေးဆိုရင်တော့ကြက်သွန်နီစာလော်ထားတဲ့ငရုတ်တီ6တောင်းနဲ့စီလေးတို့လိုအပ်ပါတယ်ရှင်ကြက်သွန်နီနဲ့စားလေးကိုဦးဆုံးထောင်းပါမယ်